စပ <ion up PS 4> <s Bond i> ွဲရေတိုက်ပွဲရေဘုံကျဲထားခုတဲ့နေရာတွေမှာအုံပြူပြီးပြင်မဲ့မပေါက်ကွဲပဲကြံ့နေတဲ့တက်ပြပုံဒုံးကြီးနဲ့ကြည်စန်းဆရာတွေကိုမထိမကင်နေရမပြောင်းရွှေ့ကြပါနဲ့။ရှံပီမြောက်ပိုင်းတိဘောမြို့ကို၂လကျော်ကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်မနှစ်ကအော်တိုဘာလ13ရက်မနက်ပိုင်းမှာမြို့ကိုအပိသက်သိမ်းယူလိုက်နိုင်ပြီးလို့ TNLA ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကဒီမနက်ပိုင်းမှာအတည်ပြုပါတယ်။ မြို့မှာနောက်ဆုံးကြက်ရှိနေတဲ့အမှတ်23ချီလင်တက်ရင်ကိုတိမ့်ပြီးတဲ့နောက်မြို့တစ်မျိုးလုံးကိုထိမ့်ကျနိုင်လိုက်တာလို့သူကပြောပါတယ်။ချင်းမြန်တက်ရင်နှစ်ရင်နဲ့ချီလင်တက်ရင်တရင်အခြေစိုက်ထားတဲ့သေဘို့မျိုးကို1020ခုစစ်စစ်ရအပိုင်းနှစ်မှာ TNLA ကမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့တာပါ။နှစ်လကြာကြာအပြင်းထန်တိုက်ခိုက်ခဲ့ပြီးတဲ့နောက်1020ခုစစ်စစ်ရအပိုင်းနှစ်မှာ၅မြို့မြောက်မြို့အဖြစ် TNLA ကသေဘို့မျိုးကိုသိမ်းယူလိုက်တာပါ။တိုက်ပွဲတွေရပ်ဖို့တရုတ်စိုးရွားကဖိအားပေးနေတဲ့ကြားကနေ တီဘောမျိုးကိုထပ်ပြီးတည်ယူကြတာဖြစ်ပါတယ်။ပြီးခဲ့တဲ့အောက်ဂတ်စ်လကုန်ပိုင်းကတရုတ်အစိုးရဟာ TNLAC စာပိုပြီးတိုက်ပွဲတွေချက်ချင်းမရပ်ရင်ကြောက်ရွံ့ကြုံးနှုံအောင်ဆုံးမသွန်သင်တဲ့နိလန်တွေပုံမှုလှောက်ဆောင်မယ်လို့ဖိအားပေးချိန်းချောက်ထားပါဗါတယ်။ကျွန်မတို့လည်းခက်ခဲနေတဲ့ကြားကပဲ PR အရေးကြားတဲ့ကပဲဒီတိုက်ပွဲကိုဆင်နွှဲနေရတာဖြစ်ပါတယ်။လက်ရှိမှာလည်းစိန်ခေါ်မှုတွေ PR ရဲ့ရင်ဆိုင်နေရဆဲဖြစ်ပါတယ်လို့ TNLA ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကပြောပါတယ်။ ဒီဘောမျိုးသိန်းတပ်ပွဲတွင်သိသိရမိတဲ့လက်နက်ခဲရဲနဲ့စစ်တ ộm မဲ့ဥယေကိုတော့ TNLA ဘက်ကအတိအကျအသေးစိတ်မထုတ်ပြန်သေးပါဘူး။မနေ့ကနောက်ဆုံးလက်ကျန်ခြေလင်းတက်ကိုတိုင်းတဲ့တပ်ပွဲမှာတော့တပ်မိသားစုဝင်တွေအပါအဝင်ဥယေတရာကြောထိမ့်သိမ့်ထားတယ်လို့သိရပါရယ်။၂၀၂၃နှစ်ကုန်ပိုင်းကစတဲ့၃၀၂ခုစစ်စင်ရေးပထမပိုင်းနဲ့အခုနှစ်ဇူလိုင်လနောက်ဆုံးပတ်မှာစတဲ့၃၀၂ခုဒုတိယကြောတို့မှာ TNLA ဟာရှမ်းမြောက်မှာရှိတဲ့မန်တုံ၊မိုးမိတ်၊နမ်ခမ်း၊နမ်ဆမ် နမတူနောင်ချိုမိုင်းလုံးမိုင်းတော့ကြောက်မဲကိုခိုင်တိဘောမျိုးတို့နဲ့မန္တလေးတိုင်းတဲကမိုးကုံမျိုးတို့ကိုသိည့ထားနိုင်ကြတာဖြစ်ပါရဲ့ရှင်။စပွဲတွေတိုက်ပွဲတွေဘုံချဲထားခုတဲ့နေရာတွေမှာအသုံးဖြူပြီးပေမဲ့မပေါက်ွဲပဲကျန်နေတဲ့တပစ်ပုံဒုံချီနဲ့ကြီးစံဆရာတွေကိုမထိမကင်နေရမပြောင်းရွှေ့ကြပါနဲ့။